အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာ Ghost Story Channel ကနေပြန်လည်ကြိုဆိုလိုက်ပါရစေကျွန်တော် Channel ကနေအခုတင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့အောင်မြတ်တာနှင့်နတ်ဖွဲ့ပရဘိုက်ဆိုတဲ့ဇာတ်လမ်းလေးပဲဖြစ်ပါရယ်ခင်ဗျာဒီဇာတ်လမ်းလေးကိုမတင်ဆက်ပေးရင်မှကျွန်တော်ရဲ့ Channel လေးကိုလိုက်ရန် Subscribe လုပ်ပေးဖို့အတွက်လည်းအားလုံးကိုတောင်းဆိုလိုက်ပါစေခင်ဗျာနေဝင်ရီဒီယိုအချိန်ဖြစ်တော်နဲ့အများရွှေပုံမြင့်ရွာမှာရှိတဲ့လူနေအိမ်ခေါမိုးထက်ကနေမိကိုတွေတလူလူပြန်လွင့်နေခဲ့ပါစီယဟိုးရှိမှမြင်နေရတဲ့ရွာငယ်လေးကအတော့ကိုတာယာလှပါဟုတ်တယ်မောင်ကောင်းကြီးအဲ့ဒီရွာရဲ့ပတ်ဝန်းကျင်အနေထားပကြီကားတစ်ချက်လို့လှပတယ်လို့ရွာမှာရှိတဲ့သူတွေရဲ့စိတ်ထားကလည်းယူသားကြတယ်။ဒါဆိုရင်ဆရာဒီရွာကိုရောက်ဖူးတာ။ဟေးရောက်ဖူးတယ်လို့ပဲပြောရမှာပဲ။ကဲကဲမိုးမချုပ်ခင်ရွာထဲရောက်အောင်ခတ်တုတ်တုတ်ကလေးသွားကြရအောင်ဟိ။အောင်မြတ်သားတို့လည်းခက်ပြပြမြင်နေရတဲ့ရွှေပုံမြင့်ရွာစီကိုတော့တက်ကြွတဲ့ခြေလမ်းနေနဲ့ထွက်လာခဲ့ပါတယ်။ညီညာပြန်မြုပ်နေတဲ့မြင်းနီလမ်းရဲ့ဘေးတစ်ဖက်တစ်ချက်စီမှာလည်းတဘာဝအလျောက်ပေါက်ရောက်နေတဲ့တောပန်းလေးများရဲ့အလှအလဲရွာဝင်လမ်းကိုပို့ပြီးတော့ပန်းနံတင့်စေခဲ့ပါတယ်။ယောနောင်းကြီးဦးမိုင်းလုံတို့ရဲ့အိမ်ကိုဘယ်လမ်းကနေသွားလဲဗျ။အောင်မြတ်သားကတော့ရွာထိပ်မှာတွေ့လေတဲ့လူကိုဖော်ရွေတဲ့လေတံနဲ့မေးလိုက်တော့လေ။ဟော။ဦးမိုင်းလုံရဲ့ဧည့်သည်ဒီလားဗျ။ဟုတ်ပါတယ်။ဦးမိုင်းလုံနဲ့တွေ့ဖို့လာခဲ့တာ။အော်ဒါပြင်လဲကျုံနဲ့လိုက်ခဲ့ဗျ။ကျုံအင်ကဦးမိုင်းလုံအိမ်နဲ့ဘေးချင်းကပ်ရဲ့။ဟာအစင်တင်လိုက်တာနောင်းကြီးဟာ။ဟောကျုပ်ကိုဖေတင်လို့ပဲခေါ်ပါဗျ။ဦးမိုင်းလုံကတော့ငတင်လို့ခေါ်တယ်လေဗျ။ဟေးဟေးဖေတင်ကလည်းရီကျဲကျဲလုပ်ပြီးတော့ရှီရနေလမ်းပြခေါ်ဆောင်တော့ပါလေ။လမ်းတစ်လျှောက်မှာတွေ့တဲ့သူတွေကလည်းဖေးတင့်ကိုကြီးကြီးမောမောနဲ့ခေါ်ပြောစောင့်နေတာမြင်တော့လေဒီလူကတော့လူချစ်လူခင်များသားလို့ပဲတွေးမိတယ်အတော်တင့်ရုံလမ်းလျှောက်လာပြီးတဲ့နောက်မှာတော့ဝလုံးမြအိုးနှစ်ချမ်းစိတ်ပြီးတော့ခြံစည်းရိုးတစ်ဖွဲကာရင်ထားတဲ့ခြေလျရှိအိတ်တလုံးရဲ့ရှိကိုရောက်လာခဲ့ပါတယ်အဘေးအဘဟဲ့တယ်ဒီပါလာတယ်ဗျဟေးငတ်တင့်ဘယ်ရဲ့တယ်ဒီတို့အိမ်မောကနေကုန်းမြုံနေတဲ့အတန်နဲ့လှမ်းပြောနေတဲ့နဲ့စင်းလာတဲ့ဦးမိုင်းလုံကတော့အောင်မြတ်တာကိုမြင်လိုက်တော့လေဟောစရာလေးပါလားဗျဘယ်ကနေဘလို့ခြေဥလဲလာလဲဗျဒီလိုပဲလာတာဦးလေးမိုင်ကြီးအရင်တခါရွာထဲမှာဝင်လာရတာမဟုတ်လို့အိမ်မမတ်မိဘူးဖြစ်နေတာအဲကိုဖေတင်နဲ့တွေ့လို့သာဆိုက်ဆိုင်မြဲမြဲရောက်လာခဲ့ရတာပဲအငတ်တင်မင်းမပြန်ခင်အိမ်မောကရေနေချမ်းမကန်နဲ့ပဲကြော်ဘူးလေးအောက်ကိုယူခဲ့ပေးစမ်းပါအားရတာပေါ့ဗာကြီးမိုင်ဖေတင်ကတော့အိမ်မောကိုတက်သွားတဲ့ချိန်အောင်မြတ်သားတို့ကလည်းအိမ်ရှိကုတ်ပြင်မှာထိုင်လိုက်ပါတယ်ခဏနေတော့ဖေတင်ကတော့ရေနေချမ်းဘန်းနဲ့ပဲကြော်ဘူးကိုကင်ပြီးတော့ပြန်ဆင်းလာပြီးအရှိမချပေးလိုက်တယ်အဘကြီးနဲ့အေးအေးဆေးဆေးပြောကြပါဦးကျုပ်အိမ်ပြန်ပြီးတော့ရေချိုးလိုက်အောင်ဟေးငတ်တင်ရေချိုးပြီးရင်ငါသမီးအိမ်ဘက်ကိုတစ်ချက်လှည့်ဝင်ပြီးတော့ဧည့်သည်တွေစားဖို့တက်တက်လွတ်ဟင်းလေးစီစဉ်ပေးထားဖို့ပြောလိုက်ပါဦး။ဟုတ်ကဲ့ဗျာကြီး။ရေချိုးပြီးတော့လည်းကျွန်တော်တော့ပြောလိုက်ပါမယ်။ဖေတင်ထွက်သွားတော့အောင်မြတ်သားကလည်းဗျာကြီးရောကျမ်းမကြီးကောင်းရဲ့လား။အထွေထွေထူးထူးတော့မရှိပါဘူးကွာ။အဒါနဲ့ဒီကောင်လေးတွေကဆရာလေးရဲ့တပည့်များလား။ဟုတ်တယ်ဗျာကြီး။ तू ကတော့မောင်ကောင်းနဲ့ तू ကတော့ခွန်းလှလို့ခေါ်တယ်။ဟောအေးကွာ။မင်းတို့ဆရာကတော့ငါရဲ့အသက်တကယ်ကျေးဇူးရှင်ကွာ။ तू ကြောင့်လည်းငါ့ကိုအကောင်းပဂတိမြင်နေရတာ။ဘာကြီးမိုင်းလုံးရဲ့စကားကြောင့်အောင်မြတ်သားကတော့ခက်ပြုံးပြုံးမျက်နှာထားနဲ့စိုက်ကြည့်နေခဲ့ပါလေ။ဟောဆရာလေး။အကျုံနဲ့တွေ့တာဒီနှစ်ဆိုရင်၅နှစ်ပြည့်ပြီပေါ့နော်။ဟုတ်တယ်ဘာကြီး။လာမယ့်တဘူရဲလာဆိုရင်၅နှစ်ပြည့်ရောပေါ့။ဟာကျုပ်ဖြစ်အဲ့ဒီညောင်ကိုအမတ်ရနေပြီတည်တာပြော။ဦးမိုင်းလုံးကတော့အာပေါင်းအရင်တန်တန်နဲ့ပြောနေရဲ။ကွန်းတရာကိုဗဇက်တဲထိုးထည့်လိုက်တဲ့အချိန်မောင်ကောင်းကလည်း"ဦးဘိုက်စကားဖြတ်ပြောတယ်လို့တော့မထင်မှနဲ့ဗျ။""ဟုတ်လေ။ဘာကြီးနဲ့ဆရာနဲ့ကဘလို့ဆုံပြစ်ခဲ့တာလဲ။မထင်မှဘူးငါတူရဲ့"မင်းတို့တရားပြောရင်လွန်ခဲ့တဲ့9နှစ်ကညသကောင်အချိန်ဘာကြီးတယောက်တည်းဟိုဘက်ရွာကနေပြန်လာတာကွာအပွင့်မလင်းလင်းပြောရင်တော့အမဲခုပေါ်ပြီးတော့ပြန်လာတာပေါ့ကွာလက်တစ်ဖက်မှာအမဲသားတော်ကြီးကိုကင်ကြံတစ်ဖက်မှာရက်ပလင်းကိုကင်ထားတဲ့လူမိုက်ကြီးပေါ့ဦးမိုင်းလုံးကလည်းတယောက်တည်းပြောရင်းနဲ့သဘောကျစွာရီလိုက်ပြီးတော့မှအေးအဲ့ဒီလူနဲ့ရွာနှစ်ရွာကြားထဲကညောင်းနှစ်ပင်လမ်းကွာကိုရောက်လာငါလည်းလူရှုပ်လူတေဆိုတော့လေညောင်းနှစ်ပင်အောက်မှာရက်ပြီးတော့အမဲသားကြိုက်တဲ့လူစီငါစီမှာလာယူကြဒါပေမဲ့ငါ့ကိုကြောက်အောင်ခြောက်မှရမယ်လို့ကြိမ်းမာလိုက်ပြောပြီးတော့မကြခင်မှာပဲညောင်ရွက်တွေကလည်းလင်းပတိုက်ဖဲနဲ့တရှဲရှဲမြည်လာပြီးတော့အရွယ်ဆုံးပုံစံဆုံးနာနာဘဝတွေတွေ့ပြီးတော့ဆင်းလာတာငါ့ကောင်ကြီးငါတသက်မှလည်းဒီလိုမျိုးအုံလိုက်ကျင်းလိုက်ဆင်းလာတာမတွေ့ဘူးတဲ့အတွက်အရက်ခိုးတွေတောင်မှဘယ်ပြောက်တော့မှကိုမသိဘူးငါလည်းမြဝါထင်းနေမြင်တော့လက်ပြီးတော့ထွက်ပြေးတာပေါ့ဘလို့ပဲပြပြညောင်မင်းအရေးကနေမလွတ်ဘူးကွာနာနာဘဝတွေကလည်းငါထွက်လို့မရအောင်လို့ဝိုင်းပြီးတော့အမဲသားတွေကိုလူ့ဖို့အနာကက်လာခဲ့အေးအဲ့ဒီအချိန်မှာမင်းတို့ဆရာရောက်လာပြီးတော့မောင်းထုတ်ပေးလို့အခုထိအသက်ရှင်ကျန်လာဟိနောက်ဆိုရင်ငါလည်းအဲ့ဒီညောင်မကြီးမှာအဆောင်ဖြစ်နေလောက်ပြီအဲ့ဒီနောက်ပိုင်းရောဘာကြီးကဘလို့ဖြစ်သေးလဲဗျအေးအဲ့ဒီနေပြီးကြတဲ့ကသူများအသက်ကိုရည်ပဲချက်ရှိရှိနဲ့တတ်တာနဲ့အရက်တောက်တာကိုဖျားမှအပီးတိုင်လှုပ်ပစ်လိုက်တာခဏထီပဲကွာဟာဦးလေးလည်းကြွချိန်တန်လို့မလို့ဆရာနဲ့တွေ့သွားတာပေါ့မင်းပြောသလိုပဲကောင်းလေးအချိန်တန်လို့ထင်ပါရဲ့မောင်ကောင်းတို့လည်းစကားကောင်းနေတဲ့အချိန်ချန်လေးကိုဝင်လာတဲ့ဖေတင်ကြောင့်လဲစကားဆောက်ဖြတ်လိုက်ပါတယ်။ဘာကြီး၊ရွှေရွှေကိုသွားပြောပြီးပြီ။ညကြရင်သူလာပို့မယ်ပြောတယ်။ဩအေးအေးအေး။ဒါနဲ့အိမ်နောက်ကရေကပြင်းမှာခွေးကြိုက်လို့တည်နေတဲ့ကြက်တကောင်ရှိ။
အမင်းတို့အိမ်အတွက်လည်းဟင်းစားရအောင်ယူသွားလိုက်လေ။ဟာအတော်ပဲပေါ့ဗာကြီးဟာအိမ်မှာဒီနေ့ဟင်းမကောင်းဘူးဗျ။ဖေတင်ကတော့တွက်လက်စွာနဲ့ပဲအိမ်နောက်ဖေးကိုဝင်သွားပြီးတေနေတဲ့ကြက်ကိုကင်ပြီးတော့ထွက်လာတဲ့အချိန်ကြက်အော်တန်နဲ့အတူတူတေနေတဲ့ကြက်ကလည်းတောင်ပန်တစ်ဖက်ဖက်ခတ်ပြီးတော့ခြံထဲမှာပတ်ပြေးနေတာ။အောင်မလေးဗျ။ဟာဗာကြီးဗာကြီးကြက်ကအသက်ရှင်နေသေးတယ်ဗျ။အာဟဲကောင်မဖြစ်နိုင်တာမပြောစမ်းနဲ့။ကြက်ကလဲတောင်လိမ့်နေတာဘယ်လိုလုပ်အသက်ရှင်မှာလဲ။အခုလဲကြည့်လေဇက်ကထောင်းနေလို့လား။ဘာကြီးမိုင်းလုံးကလည်းလေပင်ငိုက်ဆိုင်ကြပြီးတော့ပတ်ပြေးနေတဲ့ကြက်ကိုကြည့်ပြီးအံ့ဩနေတဲ့အချိန်အောင်မြတ်သားကလည်းထိုင်အားနေထပြီးတော့မူလပြန်စမ်းအဲ့ဒီလိုအမိန်ပေးလိုက်တော့မှကြက်ကလည်းဖုတ်ခနဲ့လဲကြပြီးငြိမ်သက်သွားတာဆရာလေးဒါဘလို့ဖြစ်တာလဲဩညက်နေဝင်ကြီးတရောဖြစ်တာရယ်ကိုဖေးတင်ရဲ့စကားအမှားရဲ့ကြောင့်လို့တော့ထင်တာပဲငတ်တင်မင်းကြက်သွားယူတဲ့အချိန်ဘာပြောလိုက်သေးလဲအိုးကြက်ကိုယူတဲ့အချိန်တောင်းတောင်းကြီးဖြစ်မနေတာကြောင့်လဲမတိပဲနဲ့တေးချင်းအောင်ဟန်းဆောင်နေတာများလားဆိုပြီးပြောခဲ့မိတာ။စိတ်ထဲမှာထားပါနဲ့ဗျာ။ဒါမျိုးတွေကလည်းဖြစ်လေဖြစ်တာရှိပါတယ်။အဲဘာကြီးမိုင်းတို့လည်းကြုံဘူးတယ်မလား။ဟောကြုံဘူးတာပေါ့ဆရာလေးရေ။ဝက်ကိုမိန်းနဲ့ထိုးတက်ပြီးတဲ့ချိန်ဝက်ပိုင်ရှင်ရဲ့သားဒီဝက်ကတေးလဲမတေးသေးဘူးဆိုပြီးပါဇက်ဆော့လိုက်တာ။တေးနေတဲ့ကောင်ကလည်းခြံထဲကိုပတ်ပြေးနေတာဗျို့။နောက်ဆုံးလူ9ယောက်လောက်ပိတ်ဖမ်းပြီးတော့နောက်တစ်ချိန်ထပ်တက်လိုက်။ဟုတ်တယ်ဗျ။ဒီလိုနေရင်အသွင်းချိန်ဆိုရင်တာမန်လူတွေမမြင်နိုင်တဲ့နာနာဘဝတွေကပျော်မြူးကြတယ်လေ။ကိုဖေတင်လည်းနောက်ဆိုရင်သတိထားပေါ့။ဖေတင်ကလည်းကြက်သေးကိုကောက်အောင်လို့ပြန်ချအောင်လို့လုပ်နေရနေ။ဟုတ်ကဲ့ပါဗျာ။ကြုတ်ဖြင့်အတော်ကိုလန့်သွားတာဗျ။ကဲကလေးတွေလည်းဟင်းကောင်စားကြင်ပါဗော။ဒီကြက်ကိုအရသာရှိရှိချက်ကျွေးလိုက်အောင်။ဟုတ်ကဲ။ဒါဆိုလေကျွန်တော်သွားလိုက်အောင်။ဖေတင်ထွက်သွားတော့အောင်မြတ်သားကလည်းဥမိုင်းလုံကိုကြည့်ပြီးတော့ဘလို့လဲဆိုတဲ့သဘောနဲ့ရည်ပြလိုက်ပါလေ။ဖျောင်းနိုင်မီးငါးတိုင်ကိုပူဇော်ထားတဲ့ဖရာကျောင်းဆောင်ရှိမှာတော့အောင်မြတ်သားတို့ဆရာတစ်ဘက်တင်နဲ့ဥမိုင်းလုံကတော့ငြိမ်သက်စွာနဲ့တရားထိုင်နေကြ။မောင်ကောင်းတယောက်ကလည်းနှာသီးပြားထိတ်ကနေအေးကနေဝင်ရောက်သွားတဲ့လေရဲ့အထီးတွေကိုအာယုံခံနေတဲ့အချိန်ရင်ညွတ်တက်တဲ့ရနေအေးမြတဲ့ခံစားချက်တစ်ခုကိုလည်းဖြစ်ပေါ်လာခဲ့ပါတယ်။ဟာဒီခံစားချက်ကိုရွှေတွေငွေတွေနဲ့လဲရမယ်ဆိုရင်တောင်ငါမလဲနိုင်ဘူး။မောင်ကောင်းရဲ့စိတ်တရံနဲ့ရနေဖြစ်ပေါ်လာတဲ့စကလုံးရဲ့အဆုံးမှာတော့အိမ်ဥတိုင်းမှာစိုက်ထားတဲ့နေရာကနေဆရာလေးတို့ရွာကိုရောက်လာတာအချိန်ကောင်းခါကောင်းပဲပြု။မနေ့ဖန်ရွာအနောက်ဖက်တောအုပ်မှာရှိတဲ့နတ်သားပင်ကအလိုလို၆တွေ့တော့မှာအမြန်သွားယူကြပြီတော့အဲ့ဒီအတန်လည်းထွက်ပေါ်လာခဲ့ပါတယ်။တရားဖြုတ်ပြီလို့ကြားလိုက်ရတဲ့အတန်ကိုပြန်ပြောပြရမှာ။အောင်မြတ်သားလည်းเอ้กว่าไอ้ซ้องนักก็มีเนี่ยปะทั้นเสร็จสิโลอติไปดาผิดเลยฮะเสียรู้ยอไม่จ้าอูล่ะเปียงารู้อารมณ์สินี่ล่ะตองมีนเตี่ยวไปจ้าไล่ย่าดาสู้รอทุรอทุซั้นเลยกว่านอกพี่รอนั่นตะผู่ไปนี่เด้มากัมมียะซันเนี่ยนัตตะปินสู้เร่ตําแม่หลูดิบลูมาชาไม่ตุ่ยไหนเนี่ยอย่าเลยสินัตตะปินสู้รอบลูမျိုးเลยเสียเอเอตะบาวะปินโอนัตตุ่ยเยอซ้วนเนี่ย6ตุ่ยอองปิ๊ดโลไล่โลนัตตะปินโลขอเลยนัตตะนัตตะผู่ปินเยอมวยเยเนี่ยแหละတော်တော်တခွင်လုံးကိုဖုံးလွှမ်းစေတာမို့လို့နတ်သက်ပင်ကိုယူဖို့လာကြတဲ့ပုံကိုယ်တွေကလည်းဒူးနဲ့ဒေးရှိတာမို့လို့ပြိုင်ဆိုင်မှုတွေကလည်းပြင်းထန်လာနိုင်တယ်။ဟောကျွန်တော်ကတော့စိတ်ဝင်စားတယ်ဆရာကြီး။ဆရာသဘောကဘလို့ရှိ။အေးမင်းနဲ့ပဋ္ဌာန်းဆက်ပါလို့နတ်သက်နတ်သက်ဖြူပင်အကြောင်းကိုသိရတာဆိုတော့လေတော့ကြည့်တော့ပိုတင့်တော့မယ်ထင်ပါတယ်။ဥမိုင်းတော်ကတော့အသက်ရွယ်လေးရောက်နေပြီမို့လို့အိမ်မှာပဲစောင့်နေပေးပေါ့။အာစိတ်ချပါဗျာ။ဆရာလေးတို့စိတ်ဖြောင့်လက်ဖြောင့်နဲ့တွားကြပါ။ဒါနဲ့နတ်သက်နတ်သက်ဖြူပင်တွေ့ရင်ကြုတ်တယ်လေတစ်ဖက်လောက်ယူလာဖို့မမေ့ကြပါနဲ့။အောင်မြတ်သားနဲ့မောင်ကောင်းတို့ကလည်းဥမိုင်းလုံရဲ့စကားကိုကြားတဲ့အခါမှာပြုံးကြည့်တဲ့မျက်နှာထားနဲ့နားထောင်နေပြီးလိုအပ်တဲ့အင်းစမတချို့ကိုလွယ်ရည်ထဲကိုထည့်နေလိုက်ပါတယ်။မကြခင်မှာတော့လူသုံးယောက်ကတော့ဓာမီအလင်းရောင်နဲ့အတူတူဥမိုင်းလုံရဲ့အိမ်ထဲကနေတူကြီးပြီးထွက်ခွာသွားကြတယ်။တကောင်ရန်ချိန်ဖြစ်တဲ့အပြင်နက်ခတ်တရားတွေကလည်းစုံညီနေတဲ့ကာလမှာတော့မိုင်းညို့ပြီးအုံမိုင်းနေတဲ့တောတောင်ပေါ်ကနေရိတ်ခနဲရွေရှားနေတဲ့တံတန်းတချို့ကိုမြင်တွေ့ရသလိုပန်းပေါင်းရန်နဲ့တို့တင်းထုံနေတဲ့အမွေးရည်နဲ့တချို့ကိုလည်းရလိုက်ကြပါတယ်။အစရာပြောသလိုပဲတခြားသူတွေဒီနေရာကိုရောက်နေကြပြီထင်တယ်။အခုအစားပြီးတော့နတ်သက်ပင်စီမရောက်သေးပြီသတိဝရိယနဲ့နေဖို့လိုတယ်အခုလာကြတဲ့သူတွေအားလုံးကလည်းအဆင့်မြင့်နဲ့ကျင့်စဉ်နေဖို့အောင်မြင်ထားတဲ့သူတွေပဲကွာအောင်မြင်တာရဲ့စကားဆုံးမှာတော့မလန်းမကန်းမှရှိတဲ့တစ်ပင်ဘောကနေအပေါ်ကိုပြန်တက်သွားတဲ့ဇောကြီးတစ်ပါးကိုလည်းတွေ့လိုက်ရပါတယ်ကြောက်ဆိုင်ကြောက်ခဲများကိုတန်တုံးနဲ့ထုချင်နေတဲ့အတန်ကြောင့်လည်းလှမ်းကြည့်လိုက်တော့မဲနဲ့ပြောင်လဲနေတဲ့တစ်ကနဲ့သားတောင်မွေးကိုတော့တရောက်တော့ထောက်ပြီးတော့လမ်းလျှောက်လာတဲ့ရသေးတစ်ပါးလက်ထဲမှာကင်ထားတဲ့တောင်မွေးကလည်းအောက်မှာရှိတဲ့ကြောက်တုံးတွေနဲ့ထိလိုက်တာနဲ့မိဘွားတွေရေကနေပွင့်ထွက်သွားတာကိုလည်းထူးဆန်းစွာမြင်ရတယ်။ဟောဆရာပြောတဲ့အတိုင်းဒီဟုလာတဲ့သူတွေကအကုန်လုံးဒိတ်ဒိတ်ကြေးတွေပါပဲလား။မောင်ကောင်းကလည်းပါဇက်အဟုံးသားနဲ့ရေရွတ်လိုက်တဲ့ချိန်တောင်မွေးကင်ထားတဲ့ရသေးရလေ။ဂါရာတပုတ်ကိုတီးတို့ရုတ်ဖိုက်ရင်းနဲ့အနားကနေဖျက်လျှောက်သွားခဲ့တယ်။တော်လန်တစ်ချောင်းမှာလည်းပန်းပေါင်းစုံကိုပန်းစင်ထားတဲ့ဥစ္စာဆောင်မိမပြိုတွေကိုမြင်တွေ့ရသလိုအယူလိုဝေဆားထားတဲ့သူတို့ချို့ကိုလည်းမြင်လိုက်ရပါတယ်။သူတို့အားလုံးကတော့ဒီတော်လေးကိုရောက်လာတဲ့ရည်ရွယ်ချက်ကလည်းနတ်သက်ဖြူပင်ကိုရှာဖို့ကလွယ်ပြီးတခြားမရှိဘူးဆိုတာအောင်မြတ်တာတို့လည်းသိခဲ့ကြတယ်။ဆရာကျွန်တော်တို့ကဒီပုံကိုယ်တွေနဲ့အပြိုင်နတ်သက်နတ်သက်ဖြူပင်ကိုရှာရမှာပေါ့ဟုတ်လားအောင်မြတ်သားကလည်းမောင်ကွိုင်းရဲ့စကားကိုပြန်မဖြေဘဲနဲ့မျက်လုံးကိုမှိတ်ပြီးအသက်ကိုဖြည်းဖြည်းချင်းရှူသွင်းနေတာမြင်လိုက်ပါတယ်ဟာအလိုမွေးပြန့်တဲ့ရန်နဲ့မှာလား
ดาวรอนัดตะเปียนี่ถั่วลาดาเวเมนูยอนัดตะผู่แน่โอยาจามอกองโนเลออมเมตตาสกาจองอนัคขันจิยามาโรอลงกูชูอีมวยเปียนเนยันแน่ตะแน่โอคันซาเลยอ่ะอะเสียโหมาจิบองเปียคนละเยสกาจองลั้นจิไลดอนัดตะวาซายั่วติเนพงลั้นนี่เดอเปนตะเปียนยอลูเตียวลั้นช่อลาตะเกตูยวยช่าลาดาเมียยาบาเมจาเกมาอสุวาปีนาสีรอซารุอีตะบายောက်ลาปิรอละวาเปียนปิรอมันนันตะบกกูยุสุไลดาเนเว ရွေးရှောင်းနေတဲ့အပင်ငယ်ရဲ့အရွက်တွေညှို့ကြသွားပြီးလက်ကောက်ဝေလုံးခန့်ရှိတဲ့ပင်စီတွေကနေအစွဲတကားကနေဘလူးတကောင်ခုံထွက်လာခဲ့ပါတယ်။အဲ့ဒါဘလူးကမုန်းပင်ပဲကွ။အောင်မြတ်သားရဲ့စကားကြောင့်မောင်ကောင်းနဲ့တောက်ရရလဲစာတူကြီးရဲ့ကမုန်းဆောင်ဘလူးတို့ရဲ့အခြေအနေကိုစိတ်ဝင်စားစွာနဲ့ကြည့်နေခဲ့ပါတယ်။ကမုန်းပင်တွေကနေခုံထွက်လာတဲ့တထောင်တသာရှိတဲ့အရွယ်ရှိတဲ့ဘလူးကလည်း
ongkhane kara de bogo da than ne man ne yupat ni ba saroi ye man ne asan chaung le blue wa lo shi san ma du nai naw be na na phat ko let ne pai bi lo su su wa wa o hin yin du thauk li ye ani thau ko phit daw ke ho blue wa tapie bi ne tei daw ba la sia yin ma ko ro an o so ye yut ni de chein saroi ya le ta thwa khan ta ta phit daw de blue ye khana ko ani yang chi man chu ne yip pat lite so yin be gamong ma ya le a myet ka ni jut thwa la ke ba de lat sa ta do saroi ya tait thi win gamong ko la phan na wu ဘလူ ကမုံ ဆိုတာမထိန်သိမ့်တဲ့အရန်အန်ရဲ့ကြီးတဲ့ဂမုံအနယ်ဝင်မယ်ဒီလိုမျိုးထိန်သိမ့်လိုက်တာပို့ပြီးတော့တင့်လျော်ပါတယ်အောင်မြတ်သားရဲ့စကားဆုံးမှာတော့စာတူကြီးကလည်းစူးရှတဲ့မျက်လုံးနဲ့ဝှေ့ကြည့်ပြီးဂမုံပင်ကိုလွယ်အိတ်ထဲထည့်ပြီးတော့တောတွင်းဘက်ကိုထွက်သွားခဲ့မကြခင်မှာတောတွင်းဘက်တနေရာကနေပျော်ပျော်ပြက်ပြက်လင်းရောင်တွေဖြာထွက်လာပြီးကောင်းကင်ကိုပြန်တက်လာတဲ့ဇော်ကြီးနှစ်
ซอจีนะบ้าเยไตปวยโอ้เสิกဝင်ซาสัวจีหนีจ้ะซอจีนะบ้าเลยปัญญากงต้องบีไตไข่นะนี่ขางบ้องมาปาเดซอจีปิดลุไล่เดยองเซนแดนเลยขางบ้องปาเดซอจีเยยินยวนตะเตอูถิบิรออกกูทูเซนลาเก้บาเลยอนัยยาชีตัวเดซอจีก็เลยตู้เยอสิก 60 บาร์เตอมุยโอสัจจะตะเผยหุ่ยยันพี่รออ่อมบ้วยขันอันนี้ยอมลอยกูพ่นหาเลยยามมาတော့ตอเรมาตะบาวะเลียวป่องนี่เดซีเมซีเบนนี่ก็เลยลีบ่เหมี่ยวตะลาบิลวยอีเท่โหยောက်ล่ะจ้ะงาเฮ้ปะตะนีซอจีดีซะบู้ตะควินงาพอเดซี้หลอกซ้วนน่ะชี้บ่าอูมล่ะฮ่าๆๆๆอะดิอะตันเนี่ยดูๆเลยะอเมียนนุ่งเนี่ยเปลี่ยนตั้นตัวเดซอจีโหจี้บิอ่อมเมตตาเลยก้องหูพี้ญินซอคันยันไล่บาร์ တော်တွင်တစ်ခွင်လုံးနဲ့အမောင်တူကြီးကြီးဆိုးနေတယ်ဆိုပေမဲ့တိပင်ကြီးငယ်တွေကြားရရနေမိန်ပြစွာကြားရောက်လာတဲ့လက်ရောင်ကြောင်းလေအနီးနားမှာရှိတဲ့အရာဝတ္ထုတွေကိုရှင်းလင်းပြတ်သောစွာမြင်တွေ့နေရပါတယ်တော်တွင်တနေရာရောက်မှာတော့ဥဒဟူသွားလာနေကြတဲ့ပုံကူတွေကိုရေခနဲ့ရေခနဲ့မြင်တွေ့နေရတာလွဲပြီးတခြားထူးကြတဲ့အရေးရောင်တော့မတွေ့ခဲ့ရဟောနတ်သက်ပင်ကိုရှာရတာလေကောက်ရိုးပုံလေးကိုအပြောက်
ောင်မှာပထမ်းဆက်ပါမှာရတာ။ဟောကျွန်တော်ကလည်းအရင်ကြီးတော့မမျော်လင့်ထားပါဘူး။တသက်မှာဒီလိုအပင်မျိုးတစ်ခါလောက်မြင်ဘူးဟိုင်ကျင်တတ်ပါပြီ။မောင်ကားကတော့သဘာဝတိုင်ဖြစ်ပေါ်နေတဲ့တော်လန်တစ်လျှောက်ရှောက်လာရင်ပြောပြီးတော့အောင်မြတ်သားကလည်းဘေးနားမှာလေးကြပေါက်နေတဲ့တော်ပန်လေးတစ်ပွင့်ကိုခုပြီးတော့ကမ်းပေးလိုက်ပါလေ။ဟိုဒီပန်းပွင့်ကဘာအထိပဲလဲဆရာ။သဘာဝတိုင်ဆိုရင်ဒီပန်းရနက်မရှိပေမဲ့အခုကြတော့နတ်သက်ဖြူအနံ့ကိုရနေတယ်။ငါစိတ်ထင်တော့နတ်သက်ပင်ဟာဒီနီနာတဝိုက်မှာပဲရှိရမယ်ကွာ။မောင်ကောင်းနဲ့ခွန်းလာလည်းအောင်မြတ်သားကမ်းပေးတယ်တော်ပန်းကိုနားရှိုက်ကြည့်ရမှာတော့အဟုတ်ကိုနတ်သက်ဖြူရနက်ကလည်းသိနေတာခံစားရတယ်။ငါတို့အနေနဲ့တန်ပန်းမျက်စိနဲ့ရှောက်ဖိလို့လည်းဘာမှမတွေ့တာဖြစ်နိုင်တယ်။အရင်ဆုံးကိုယ်စိတ်ကိုစင်ကြယ်အောင်ထားပြီးအာယုံခံကြည့်ပါ။ပထမ်းဆက်ပါတဲ့သူကတော့ထူးခြားတာတစ်ခုခုကိုမြင်တွေ့ရလိမ့်မယ်။မောင်ကောင်းနဲ့ခွန်းလာလည်းစကားအဆုံးမှာတော့စိတ်ကိုဖြေလျှော့အာယုံကိုစူးစီးပြီးတော့ပတ်ဝန်းကျင်ကိုကြည့်လိုက်ရမှာအခုနောက်သဘာဝပေါက်ပင်နေတဲ့ပိတ်ဖုံးနေတဲ့နေရာရဲ့နောက်မှာလဲအမိုက်တစားမှမရှိပဲပျောင်ရှင်းနေတဲ့မြေကွက်လက်တစ်ခုကိုမြင်လဲရပါတယ်ဆရာဟိုဟိုမော်ဂနီပင်ရဲ့အနောက်မှာတလင်းပြင်လိုဖြစ်နေပါလားခေါ်လာရောမြင်ရလားကွကျွန်တော်တို့မမြင်ရဘူးဆရာရဲ့ဒါပေမဲ့နေသက်ဖြူရင်နဲ့တော့အရင်အထက်ပို့ပြီးတော့စူးရှလာဒီမောက်ကမင်းအနေနဲ့မြင်တွေ့ရတဲ့မြေကွက်လက်ထဲကိုရဲရဲသာဝင်သွားပြီတော့ဘလို့အဟန့်တားတွေပဲရှိနေပါစေခြေလမ်းကိုနောက်မဆုတ်မိစေနဲ့အော်ဖြစ်ပါမလားဆရာရဲ့တလင်းမြင်မရောက်ခင်မှာထူပိတ်နေတဲ့စူးကြုံလေးလည်းရှိနေတာငါပြောတဲ့အတိုင်းလှုပ်ဆန်းပါမင်းရဲ့စိတ်ကနောက်တော့နာနဲ့အဲ့ဒီမြင်ကွင်းကပျောက်ကွယ်သွားလိမ့်ခေါ်လာသူ့နောက်ကနေထက်ကြံမကွာလိုက်သွားမောင်ကောင်းကလည်းဆရာဖြစ်သူစကားကြောင့်အသက်ကိုပြင်းပြင်းရှူပြီးတလင်းမြင်ရှိတဲ့ဘက်ကိုဥတီပြီးရှောက်လန်းလာခဲ့ပါတယ်
แล้วตอนนั้นเราชี้เรื่องสูรีเนี่ยไปพงนี่เรื่องนี้เอาย่อดอะไรพิชิตอย่างพิสูบีสุดดูเวงเอียมาหรอสูรีที่บ่แล้วนั่นเราเอารู้แล้วมาอันอ๋อไปกางหลังเอาไหมสูจงนี่อะไรพี่อยู่ยี่ชาตัวเลยสูจงนี่อยู่จีบีอันอันเต็มนี่ละจังอเมียตาเลยนักการนี่โดนไล่ไปหรอที่กระทำซะมองกางเนี่ยชี้เรื่องใดมาไล่สูจงนี่เอามาแต่กูลงจะสู้ทุบีตาพิสตัวเลยอันนี้เราเบียวละจังคนละเลยมองกางเนี่ยกูจะที่มันก็ปูกระบี่หรอนักการนี่ไล่ไปลากเก สู้จงเราจะลาบีได้ใช่ไหมเราไม่ได้ทำมาไม่ใช่เว้ยเช่นเรื่องนี้เนี่ยมีก็เลยสักกูอยากเข้าไปสิ่งที่เขาเราเส้นเบี้ยบีเท่านี้ใช่ไหมพามาไม่ใช่หรอใช่ไหมล้อเนี่ยองค์กูแต่ช่วยยาเลยอ่ะมีเนี่ยเลยส่งเพื่อนเราไม่ยากเอาเมียตาเลยมองกางตรีเบี้ยบีน้ำมาใช่เลยแต่การเช่ากูช่วยบีเราไม่ก็เลยเปล่าเปียชาเลยจะส่วนไหมช่วงเว็บบีเบี้ยบีนี่เรามีอะไรแต่มาเอาเช่นเปล่าอีลาบีเราโน่นเนี่ยพี่กูเปล่าเลยตัวบีแต่การเช่ากูเ
ဟာအတော့ကိုကြောက်စရာကောင်းပါလားဆရာကြီးဒါနဲ့ဆရာဘယ်လိုလုပ်ပြီးကြိုသိနေရလဲမင်းစဉ်းစားကြည့်လေကွာဒါတော့တိပင်းနေထူထပ်တဲ့နေရာမှာတိရွတ်တိခတ်မရှိဘူးဆိုတာတန်မှန်တော့မဖြစ်နိုင်ဘူးငါးဆရာနဲ့မဟာမြိုင်တော်တွင်ဘက်ကိုသွားတော့လဲဒီလိုမြေဆုံမျိုးကိုလဲကြုံခဲ့ဘူးလေအဲ့ဒါကြောင့်တတိထားမိတာကွာကျွန်တော်တို့ဒီကနေဘယ်လိုဖြတ်ရမလဲဒါတော့တိတ်မခတ်ပါဘူးတိရွတ်၆ဒီကြွ
niar ku, mie dui le. Ha, da, da, nada piu do mo la si ai. Ha, ho ba no? Balu jang mo lo, di lo do le ma, nada piu bi niar, tu tesua, bao niar ali, tu san le da. Amie ayong ne le, ma yong ji jang neo. Da ayong le biamu de ku velu ten. Omia da le, baby o ge kabi ro, la wao pian. Kara de boko, yo lai de chi maro, yang da zong tong tare, a po yo du bare. Since yang wale, kan yi den, chong po la ge wale. Ma gong yi. Ari swai kan yi den wu, sin kwa ta lai doko. Ma ja ge, net da bin wu, de cha du yi, lu yu arome, ten. Omia da da ga jong le, ma gong le, kara de boko, tanga rin jaja yo pala yamaro. Yaka yo du bare, kan yi den, chong po bok la ge. Di kan yi den, si si sa ga, si ya re si yin ge de, ya mo lo. In swai kan yi den, pi tong lu ya lo, len na pi le tong lu ya. Di ji ma ji gua. Omia da le, kan yi den ma yi ta de, kara du le ku, go gong di di yo pala yamaro. ตะชวาตาตาลောက်ရှိတဲ့ကညစ်တန်လေတထောင်လောက်ထိကြီးမလာတာတွေ့လေမောင်ကောင်းလေအောင်မြတ်တာလုပ်တဲ့အတိုင်းကညစ်တန်မှာပါတယ်ကာရာကိုကိုးကောက်ပြန်ပြီးရုတ်ဖက်လိုက်ရမှာထူးဆန်းစွာနဲ့ရှေထွက်လာတာကိုမြင်တွေ့လိုက်ရပါတယ်အေဒီကာရာကိုဆက်ရှိခောက်ရုတ်ရင်ကညစ်တန်ရဲ့အရွယ်ကနှစ်ဆကြီးလာမှာပေါ့နော်ဆရာအေဟုတ်တယ်ကွာကညစ်တန်ရဲ့အောက်ဖက်မှာတော့ချုံလို့ရတယ်ကာရာရှိသေးတာမဟုတ်လ
လူပုံစံဝတ်ဆင်ထားတဲ့သူတွေနန်းသာဖြူတော်ကြီးတဲကိုရောက်လာတဲ့ချိန်မှာတော့လူကြီးတစ်ဖက်ခတ်ရှိတဲ့နန်းသာဖြူပင်စီကနေအခုံးငွေတွေထုတ်ပြီးတော့ဟုံးကနဲမိထတောင်းပါလီရောမျက်စိတစုံရှိနေတဲ့နန်းသာဖြူပင်တွေကလည်းကွန်းတရာညက်ခတ်အချိန်တွင်းမှာပြာမုံတောင်မကြံတော့ပဲလောင်ကျွမ်းသွားခဲ့ပေမဲ့နန်းသာဖြူပင်တပင်ကတော့၆တွေ့စွာနဲ့ကြံရှိနေခဲ့ပါတယ်အောင်မြတ်သားတို့ကလည်းကြံနေတဲ့အပင်ဟာနတ်သက်ပင်ဆိုတာသိတာနဲ့အရှိကိုတိုးဖို့ဟန်ပြင်လိုက်ရမှာမမြင်ရတဲ့တွန်းကန်အားတစ်ခုကလည်းမျက်နှာကိုလာရိုက်ခတ်တာကိုသတိထားမိလိုက်ပါတယ်မောင်ကောရှေ့တက်မသွားနဲ့ကွာအောင်မြတ်သားရဲ့စကားမဆုံးခင်မှာပဲကညစ်တန်နဲ့ကပြီးရှေ့တက်သွားတဲ့မောင်ကောကလည်းဟုံးကနေဆိုတဲ့အတန်နဲ့တူတူအနောက်ကိုဆဲပြီးတော့လွင့်ထွက်သွားခဲ့တယ်အလားတူပဲတခြားပုဂ္ဂိုလ်တွေကလည်းအနောက်ကိုလင်းစင်ထွက်ပြီးဖျို့ဖျဲဖြစ်သွားတာမြင်ရပါတယ်ထိုအချိန်မှာတော့တေရာရာဆဆကိုနဲ့မထိုက်တဲ့အရာကိုလိုချင်တဲ့သူတွေအခုတော့ဘာတတ်နိုင်သေးလဲအဲ့ဒီအတန်ကိုကြားလိုက်ရပါတယ်အောင်မြတ်သားကလည်းအတန်ကြားရစီကိုကြည့်လိုက်တော့တောက်ချဆောင်းထားတဲ့ရက်သေးတစ်ပါးကလည်းတေကိုင်း6တောင်းမွေးကိုကင်ပြီးမန်ပါပါနဲ့ရက်နေရက်သေးကြီးကလည်းနတ်သက်ပင်အောက်မှာရက်နေရင်မောင်ကောင်းကိုမြင်တော့လေဟိုကောင်းလေးနင်ကဒီအပင်နဲ့မဆိုင်ဘူးအနာကပ်ဖို့မစင်းစားနဲ့အဲ့ဒီလိုကျိန်းမောင်းလိုက်သလိုတခြားပုဂ္ဂိုလ်တွေကိုလည်းလက်ညှိုးငေါငေါထိုးပြီးတော့မောင်းထုတ်လိုက်ပါလေအောင်မြတ်သားကလည်းရက်သေးကြီးရဲ့အစွမ်းကိုမြင်လိုက်ရတဲ့အပြင်နတ်သက်ပင်မှာတတ်မှတ်ထားတဲ့ပိုင်ရှင်ရှိနေတာသိတဲ့အတွက်လဲကျနေတဲ့မောင်ကောင်းကိုတွဲထုပြီးအနောက်ကိုခေါ်သွားခဲ့ပါလေမောင်ကောင်းမင်းပါစမှာတွေးနေနေပါလားကျွန်တော်တို့တော့လှည့်စားခံလိုက်ပြီထင်တယ်ဆရာအေးတခြားကိစ္စတွေတွေးနေနဲ့ခွန်လိုက်သူ့ကိုတနေရာမှာပေးနာဖို့လောက်ရမယ်ခွန်လာကလည်းမောင်ကောင်းကိုပေးမိဖို့နေရာလိုက်ရှာကြည့်တော့ညီကြီးပေါ်မှာလဲကျနေတဲ့တစ်ပင်တစ်ပင်ကိုမြင်လိုက်ရလို့လေအသာဆွဲထုပြီးတော့ပေးမိစေခဲ့ပါတယ်ဟာကျွန်တော်ယင်ထဲမှာပူနေတယ်ဆရာရဲ့အေးမင်းကပညာနုသေးတော့နတ်သက်ပင်ဆောင်ရက်သိရဲ့ဒဏ်ကိုမခံနိုင်ဘူးဖြစ်သွားတာကျွန်တော်နဲ့ပထမ်းဆက်ပါတယ်လို့ပြောတဲ့အိမ်ဆောင်နဲ့ဟမ်ဒင်းနဲ့တွေ့အောင်မယ်မောင်ကောင်းကလည်းပါဇက်ကနေစီးကြနေတဲ့သွေးတွေကိုလက်ခုံနဲ့ယူပြီးတော့လေမိနေတဲ့တစ်တုံးပေါ်မှာတုတ်လိုက်တယ်ဆိုရင်ပဲ
สุดท้ายนี่เด็กตัวอะไรยูดีเอชอบตุยลาบีรถเด็กเข้าไปดีกว่าจะลากเหวี่ยงอ่ะคนอะไรน่าสงสารน่ากูสงสัยคนอะไรยูดีเอมูลจังอาอันเนี่ยน่ากูสงสัยจีเลยยามารถมองกล้องมีท่าเลยเด็กตัวอะไรจะพี่ปัจจัยอะไรลาบีอ่ะมุ่ยนั่นนี่ทั่วไปลากเหวี่ยงอ่ะที่เด็กตัวจะมาหัวชิ้นชอบตุยตัวบ้าละคนอะไรเด็กเข้าไปดีกว่าจะนี่เด็กตัวอันอ้อจะจีบเยอะเยอะนี่ตัวเอาเมียตาเนี่ยมองกล้องอ่ะรอมุ่ยนั่นนี่เต้นท่องนี่เด็กตัว
ကိုမြင်လဲအဖိုးကဘာတူပါလဲကျုပ်ကတော့ဒီတရကန်တစ်တုံးကိုစောင့်ရှောက်နေသူပါလူလေးအနေနဲ့တခြားသူပိုင်နဲ့ပျက်စီးတယ်ကိုအမှန်မှားပြီးတော့တွားယူတော့လဲအခုလိုမထင်မှတ်ထားတာတွေဖြစ်ကုန်တာပဲကဲကဲကဲဒီနောက်ကိုလာခဲ့အဖိုးကလည်းမောင်ကောင်းကိုအနာခေါ်ပြီးရင်ညွတ်တက်တက်ကိုဖြူဖွေးပြီးတော့တွေ့လျရတဲ့လက်ချောင်းနေနဲ့ဖိကဲလိုက်ရမှာတော့ခံစားနေရတဲ့ဝေဒနာတွေကလည်းချက်ချင်းစုစလို့ပ
ตาบีสู้รอดีตระกันตรงหัวรอลูเลี่ยและเท้าอักเขยรอไหมยันสีตลอดต้องชาวบาลีอ่ะพวกว่าเลยมองกล้องหัวรอหนุ่ยทวีปยุงอะไรมีนาทานะจีบีตระกันตรงหัวเป็นบีรอเปลี่ยวกว่าตัวบาลีอ่ะเสียแต่เราจีเรตระกันติดตรงหลุมยุติยามาเลยเดี๋ยวอีเมนเนี่ยไทยลุยอะไรเปียสีหมูลูกูสันนาสีเดียดแต่เราสั่งมาลูกจะเป็นจริงมองกล้องเลยเอาเมียตาสกัดจังชูอีมวยเปลี่ยนนี่เดี๋ยวตระกันตรงหัวรอ เดี๋ยวชาวจ้ากันด้วยจีเรชัยมาเป็นสีเดียร์นี่อันวัดเผยปีรูทาร์นี่อะไรคู่เมียฮึจ้าพามียาบาลีมองกล้องเลยอันวันนี้เอาเล่นเนี่ยสวยทุกเลยดอกเราต้องตัดสีเดียร์แต่ละกันติดตาจะลงทับบ่ลากันติดตาเย่ปอมารอเลยยามยาวเดย์อินสมาปงเซนบับบูเรียวทุลูทาร์บีโดเลยติดตาเย่หน้ากูเลี้ยกูเนียมารอว่าจับเลยมาป้าสุเรอักขยารีเจี๊ยทุนทาร์มียาบาลีติดตาจะโน่ไปใส่เนี่ยอย่าเทนเลยเดีย มารอแต่ละกันตาหูปลาลาจับจิ้งหลุดทาร์เลยปะระบายจะทุกข์เลยมีด้วยเลยอะไรเสียปะระบายเทม่าจะนอนมันมีบุหรี่อินสมาร์ยังยิ้มไปเปล่าเอาเมียตาเลยมองกล้องกันทาร์เลยทุบปะระบายกูจีบีโดเลยเอ้เมียเนี่ยไทยลุยอะไรพี่ลุยเลยที่ปะระบายกูจูชิชิต้องชาบุลุยเลยโอ้จะโน้วเนี่ยเป็นยังอันนี้เลยจ้ะเสียอันนี้เลยน้าเนี่ยกูยิ้มไปบ่ต้องสูบยาสิโนบีโดคนละเลยตีน้าเลยแต่ละวันไม่ไปหรอกจะไปสิจะมาเลย เอาเมียตาเนี่ยคนละเลยมองกล้องยังเปลี่ยวชื่นนี่เลยเมียน่าอุจิบีแกนดูกล้องยังบีโร่ตบดูไรจ้าบาร์เมียนี่เนี่ยที่ตระกันตรงหูไม่อยู่หรอกล่ะอาจจะน่าจะประบายเตะสีนี่บีบีเจ้านามลูจีโน่บ่มองกล้องยังจะก้าวสมาร์ตตระกันตรงยังน่าตาหนีดิเซ่มีดาวดีท่าลาบีโร่มีสีสีมาดีพี่อาโม่เพียงเล็บยังตัวบาร์ปนัยอายุจะเช่นยามาร์ตอุไม่ลงนู่นลาบีเมียน่าเตะผู้ท่าเลยยามาเอ็งเชี่ยพี่อาการเชี่ยมาท่านนี่จ้าเลยเอาเมียตาดูสีอาร์เบียร์อ
ဝါလေမျက်နှာတုပ်ပေါ်ဝါကိုယူရင်းနဲ့အံ့ဩစွာရေရွတ်ပြီးအိမ်နောက်ဖေးရရေကပြင်ဘက်ကိုထွက်သွားခဲ့မျက်နှာတိတ်ပြီးလို့ပြန်ထွက်လာတဲ့ချိန်မှာဖះเจ้าဆောင်တစ်ခုရှိမှာတော့ဘသူ့ကိုမှလည်းမတွေ့ရသလိုတေချာခောက်ထားတဲ့မှိုင်းကင်စက်ကူသာတွေ့ရပါတယ်ဦးမိုင်းလုံးကလည်းစက်ကူကိုဖွင့်လိုက်ရမှာအထဲမှာတော့ပြမုတ်တချို့ကိုမြင်လိုက်ပြီးစက်ကူရဲ့အတွင်းပိုင်းမှာတော့ဖြားနာပါကဆေးပြာကိုကွန်ယူနဲ့တို့ပြီးစားပါဆိုတဲ့စာသားကိုလည်းမြင်တွေ့လိုက်ရပါတယ်တပတ်ခန့်ကြာတဲ့ခါမှာတော့အဖရေအဖဟေးငတ်တယ်ဘာဖြစ်တာတော့ကွာအဖဒါဒါကိုကြည့်ပါဦးဗျဖေတင်ကလည်းလုံကြီးနဲ့ထဲ့လာတဲ့အရာကိုဖွင့်ပြလိုက်ရမှာတော့အထဲကနေအရန်ကိုမှွေးကြိုင်တဲ့နတ်တဖြူတုံးကိုလည်းတွေ့ရပါတယ်ဟေးမင်းယူလာတာနတ်တဖြူတုံးမို့လားဘယ်ကနေရခဲ့တာလဲအာပြောရရင်တော့အဖယုံမှာမဟုတ်ဘူးဗျလွန်ခဲ့တဲ့3ရက်လောက်တုန်းကရက်သေးတပါအိမ်မထဲလာပြီးတော့နတ်တဖြူဝင်ရှိတဲ့နေရာကိုခေါ်သွားတာအဲ့ဒီအိမ်မက်ကလည်းနေတိုင်းလို့လို့မှတ်နေတော့ဒီမနဲ့အိယာနူရာနဲ့သူခေါ်သွားတဲ့နေရာကိုသွားကြည့်လိုက်တာအဟုတ်ပဲတွေ့တာဗျအဲ့ဒါကြောင့်လေကျွန်တော်လည်းနိုင်တဲ့လောက်ခုတ်ပြီးတော့သေးလာတာ။မင်းဒီအကြောင်းတွေကိုဘသူ့ကိုပြောမိသေးလဲ။မပြောပါဘူးဗျာ။အဖကိုအရင်ဦးဆုံးလာပြောတာဗျ။အေးမင်းနဲ့ထိုက်လို့ရတာဖြစ်တဲ့အတွက်လည်းဘသူ့ကိုမှရှောက်မပြောနဲ့ဟိ။ငါတသက်မှာတော့ဒါလောက်မွေးတယ်နန်းတာဖြူမျိုးကိုလည်းမတွေ့ဘူးသေးဘူး။ဦးမိုင်းလုံးကလည်းလုံကြီးနဲ့ထုတ်ထားတဲ့နန်းတာဖြူတုံးကိုပုတ်သက်နန်းချုပ်နေတာမြင်တော့ဖေတင်ကလည်းအဖလူချင်းဒီအတုံးကိုယူလိုက်လေ။အဲ့ဒီလိုတော့မလူချင်းပါဘူးကွာ။တဖဲလောက်ဆိုရပါဗျ။ယူပါဗျ။ကျုပ်ခုယူလာတဲ့အတုံးကလည်းဂိုင်းဖြာဂိုင်းနာတော့ပဲရှိသေးတာဗျ။ဟေး။ဦးမိုင်းတို့တယောက်လည်းအာမေရိတန်ထွက်သွားတဲ့အချိန်အံ့ဩသွားခဲ့ပါလေ။ဘာလို့လဲဆိုတော့ဖေတင်ယူလာတဲ့အတုံးကလည်းတပွေးစာအရွယ်ဖြစ်နေလို့ပဲ။ဟာဒီတပွေးစာအရွယ်ကဂိုင်းဖြာဂိုင်းနာဟုတ်လား။ဟုတ်တယ်ဗျ။ကျုပ်တွေ့ခဲ့တဲ့အပင်ရဲ့ပင်စီကလည်းလူကြီးသုံးဘက်စာလောက်ကိုကြီးတာဗျ။ဖေတင်ကလည်းနန်းသာပြူတုံးကိုပတ်ထားတဲ့လုံကြီးကိုစွဲယူရင်းနဲ့ရီကျဲကျဲလုံရင်ခြံဝိုင်းထဲကနေထွက်သွားခဲ့ပါလေ။အောင်မြတ်သားတို့အနေနဲ့လည်းသ
ကျွန်တော်ချန်နေရနေအခုတင်ဆက်ပေးခဲ့တဲ့ဇာတ်လမ်းတွေကတော့စာရေးဆရာဇီယနာယာမညာရေးသားထားတဲ့အောင်မြတ်တာနဲ့နတ်ဖွဲ့ပရပိုက်ဆိုတဲ့ဇာတ်လမ်းတွေပဲဖြစ်ပါတယ်ခင်ဗျာနောက်ထပ်နောက်ထပ်လည်းဘယ်လိုစိတ်ဝင်စားဖို့ကောင်းတဲ့ဇာတ်လမ်းတွေကိုထုတ်လွှင့်တင်ဆက်ပေးမယ်ဆိုတာစောင့်မျှော်ခန်းစားနားဆင်အားပေးကြပါဦးခင်ဗျာ